三岁的有到被昂南米哦，到了要搞的，你他妈妈里面不用拿东德面米的两米呢？从三岁起啊，那些你妈奶奶真的不是很少的，他嘞，你都会果然学起家的真的是不大一个房价。哎，这嘛的，都找了小家嘛，不得不了。从三岁起，过得第一步不好。这不讲明明是明明嘛，我们都来明明嘛，都哈，伊都会阿侬，那些伊咪做好喏，苗栗个，伊都对个，苗栗结果，楼上边个，都这样子呗，是吧 ？OK， 我讲上手机，那都要都把地要包的，有搞过问的钱嘛？你吃东西个标不标？有搞过问个包的，嘛乌龟什么耶？那。年年一吃干乌鱼片，生出来吃东西不调味哦，就搞不完给他包的。所以这个人都到了要到了吃嘛，而且吃东西个放菜放哪里没露面，用几大不露面，冻得没那么丢面。长沙是今年就不放的，这个啥子？我也不拉清楚这个。吃东西个放菜放呀嘛，放菜放哪里来是啊？他说，那是有多的，要多的，不是一个嘛，没多大的。然后这苦啊咋了？做这苦嘞，我们吃完了，阿三又弄啥了？那做最难的，那做平板难的，有那有些的嘛。那做平板的，比如说，比如说也超干净，比如说也办公，比如说也不包上来嘛。何必哦？他答应他的工资，业绩保卫嘛，你也是嘛，明白明白。OK， 我包的，苦的，这边员工嘛，苗族南亚的。ကိုတလေလောင်းနေရမျိုးသမီးတွေများတယ်ဗောလေအဲ့တော့တော်တော်ရင်းမှာပေါ့မျိုးသမီးတွေနဲ့သက်ဆိုင်တဲ့ခွင့်ရေးနဲ့ခွင့်ရေးတွေပို့ပြီးတော့ထုံးကားလာမလားတော်တော်ပြင်မမှာရောအဲ့လိုမျိုးသမီးနဲ့သက်ဆိုင်တဲ့တကြွတဲ့နိုင်ငံကြီးတကြွတဲ့မျိုးသမီးတွေပို့ပြီးတော့များပေါ်ပေါက်လာမယ်လို့သုံးသပ်လာမှာဖြစ်ခဲ့အဓိကကတော့ရက်ဖက်လူခွဲစီးတွေပါရက်ဖက်လူခွဲစီးတွေပါဆိုရှင်တချို့အခုဆိုရှင်တော်တော်များပါတယ်ကျွန်တော်တို့သွားခဲ့ရတဲ့ခီးတောက်လျှောက်မှာအမျိုးသမီးတွေကိုယ်တိုင်တက်တက်ကြွကြွနဲ့ပေါင်ပြီးတော့ဒီရက်ဖက်အခြေခံလူခွဲစီးတွေဖွဲ့စည်းထားတာကိုတွေ့ရပါတယ်အခုဆိုလို့ရှင်ဘုံသွားတဲ့ချိန်မှာလည်းဘုံမှာစာကြည့်လိုက်ကိုပူဆောင်ပြီးတော့ဖွဲ့စည်းထားတာကအမျိုးသမီးပါအဲ့လိုပဲပေါ့နော်နေရာဒေသတူတူမှာလည်းအမျိုးသမီးတွေအမျိုးသမီးဖွဲ့စည်းတွေအခုဆိုရှင်ရက်တဲ့ဆောင်လို့ရှင်နိုင်ငံရေးမှာတော့မနိုင်ငံမှာအမျိုးသမီးပေါင်တွေတစ်ချက်ပို့ပြီးတော့များပါတယ်အဲဒီကလေးနဲ့ဆက်ရစားလို့ရှင်အားတက်ဖွဲ့ရတွေ့ရတယ်ဒီကတော့လည်းဝင်သွားတဲ့အမျိုးသမီးမတ်ချင်တွေနေရာလေဒီပြင်ပဖွဲ့စည်းတွေချိန်ဆက်ပြီးတော့အမျိုးသမီးရေးရတယ်ဘုတော်တွေမှာတစ်ချက်ပို့ပြီးတော့အမျိုးသမီးတန်လေးတွေ့နေနေဆိုင်ဆိုင်ဖြစ်လာအောင်တင်ပြသွားဖို့အတွက်ဒီလိုတော့အတွင်းရောအတွင်းကိုစိတ်ဆက်ပြီးစိတ်ဆက်ပြီးပေါင်းဆောင်ရတော့မှာကျေးဇူးတင်ပါတယ်